အချင်းထောင်တစ်ခုတည်းကိုအချင်းသား2ယောက်ရောက်လာပါတယ်ပထမအချင်းသားကတော့အရန်ကိုစိတ်ညစ်နေပါတယ်ဒုတိယအချင်းသားကတော့စိတ်ကျေနပ်တဲ့ပုံစံစိတ်ချမ်းသာတဲ့ပုံစံကိုတော်တော်ကြီးကိုပေါက်နေပါတယ်ဒုတိယအချင်းသားကပထမအချင်းသားကိုမေးပါတယ်ခင်ဗျာဘာလို့ဒီလောက်စိတ်ညစ်နေတာလဲဒီအချင်းထောင်နဲ့ရောက်လာတာကိုဘာကြောင့်ဒီလောက်စိတ်ညစ်နေတာလဲလို့မေးတဲ့အခါမှာပထမအချင်းသားကစိတ်မညစ်ဖက်နေရောလားဗျာကျွန်တော်ဟိုတယ်မှာတဲနေခဲ့တာဟိုတယ်မှာတဲနေခဲ့တာကိုရဲတွေကလာဖတ်ပြီးတော့ကျွန်တော်ကိုဒီအချင်းထောင်နဲ့ထည့်လိုက်တာအဲ့ဒီတော့ဟိုတယ်ရဲ့အနေထားနဲ့အချင်းထောင်ရဲ့အနေထားနဲ့ဟာတလောက်ကွာနေတာအဲ့ဒီတော့ကျွန်တော်ဘယ်လိုလုပ်ပြောနိုင်မှာလဲစိတ်ညစ်ရောပေါ့လို့ပြောလိုက်ပါတယ်ထပ်ပြီးတော့မှပထမအချင်းသားကဒုတိယအချင်းသားကိုမေးလိုက်ပါတယ်ခမည်းကရောဘာကြောင့်မလို့ဒီအချင်းထောင်နဲ့ရောက်နေတာကိုပျော်ရွှင်ကျေနပ်နေတာလဲဘာလို့စိတ်ချမ်းသာနေတာလဲလို့ပြန်မေးပါတယ်အဲ့ဒါနဲ့ဒုတိယအချင်းသားကကျွန်တော်ဒီထောင်ကိုရောက်ဖို့မနှဲစူးစမ်းခဲ့ရတာကျွန်တော်အရင်တုန်းကနေခဲ့တဲ့ထောင်ဟာဒီထောင်တဲ့အများကြီးအခြေအနေဆိုတယ်လုံးဝနေလို့မကောင်းဘူးအဲ့တော့ဒီထောင်ကိုရောက်လာတာကကျွန်တော်အတွက်နိဗ္ဗာန်ကိုရောက်လာသလိုပဲကျွန်တော်အယံဝမ်းသာတယ်အရင်ထောင်မှာရှိခဲ့တဲ့ထောင်သားတွေဆိုလို့ရှိရင်ဒီထောင်ကိုရောက်ချင်လို့အမျိုးမျိုးစူးစမ်းနေကြတာကံကောင်းစွာနဲ့ပဲဒီထောင်ကိုကျွန်တော်တယောက်တည်းရောက်ခဲ့တာဆိုပြီးတော့မှပြန်ပြောလိုက်ပါတော့လေဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာပျော်ရွှင်ခြင်းနဲ့စိတ်ချမ်းသာစေခြင်းနဲ့နေ့စဉ်နဲ့အမျှစိတ်ဓာတ်တက်ကြွနေစေခြင်းနဲ့ဆိုလို့ရှိရင်တော့ဘာလုပ်ရမလဲဆိုတော့အခုလောဆယ်ဖြစ်နေတဲ့အနေအထားနဲ့ဟိုလုံးကကိုယ်အခက်အခဲတွေကြုံတွေ့ခဲ့တဲ့အနေအထားတွေကိုတန်းရှင်ကြည့်လိုက်ပါအဲ့ဒါဆိုလို့ရှိရင်အယံမဲ့စိတ်ချမ်းသာပါလိမ့်မယ်အယံမဲ့ပျော်ရွှင်ပါလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့ကိုဟာအခုအနေထားတစ်ခုနဲ့ကိုအယံကိုအောင်မြင်ခဲ့တဲ့ဟိုလုံးကအတိတ်အနေထားတစ်ခုလုံးကအယံကိုအောင်မြင်ခဲ့တဲ့အနေထားတစ်ခုကိုနှိုင်းယှဉ်မယ်ဆိုလို့ရှိရင်တော့ဘဝကြီးဟာပျော်စရာကောင်းမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့တွေဟာရောင်ရဲတင်းတိမ်ခြင်းနဲ့နေထိုင်ခြင်းဟာဘဝကိုပျော်ရွှင်စရာအကောင်းဆုံးဖန်တီးနေခြင်းဖြစ်ပါတယ်ဒါပေမဲ့များသောအားဖြင့်လူတွေဟာရောင်ရဲတင်းတိမ်တာနဲ့ non-active လို့ခေါ်တဲ့ဘာမှမလုပ်တာတွေကိုမှားယွင်းစွာလက်ခံထားကြပါတယ်ရောင်ရဲတင်းတိမ်နေဆိုတာကရှိရလေးနဲ့အဆင်ပြေအောင်နေနောက်ထပ်တိုးတက်အောင်ဘာမှမလုပ်နဲ့လို့ပြောတာမဟုတ်ပါဘူးကျွန်တော်တို့ဟာလူသားတွေဖြစ်တဲ့လျောက်ကိုရှိတာလေးတွေနဲ့ကိုရောက်နေတဲ့နေရာတွေနဲ့ပျော်ရွှင်အောင်နေရပါမယ်ဒါပေမဲ့တိုးတက်ဖို့အတွက် improve ဖြစ်ဖို့အတွက်အချိန်ပြည့်ကြိုးစားနေရပါမယ်ကိုလိုချင်တာတစ်ခုကိုရောက်ချင်တဲ့ဘဝတစ်ခုကိုရောက်ဖို့အတွက်ရဖို့အတွက်အသေးအတန်ကြိုးစားနေတဲ့အချိန်မှာအခက်အခဲတွေကြုံတွေ့လာပြီးအနှောင့်အယှက်တွေများလာပြီးဆိုလို့ရှိရင်ဘဝပြတ်လောက်အောင်ခံစားရတာစိတ်တွေညစ်နေတာမျိုးမဖြစ်ပါနဲ့အဲ့လိုချိန်မျိုးမှာဆိုလို့ရှိရင်ကိုယ်မှာရှိနေတဲ့အရာတွေကိုရောက်နေတဲ့နေရာနဲ့ရောင်ရဲတင်းတိမ်ခြင်းကဘာဖြစ်စေလဲဆိုတော့ဘဝမှာပျော်လဲပျော်တယ်နောက်ထပ်ပြီးတော့တိုးတက်အောင်ကြိုးစားဖို့လဲအစဉ်အဆက်ဖြစ်နေပါလိမ့်မယ်အဲ့ဒီတော့နေ့စဉ်နဲ့အမျှပျော်ရွှင်ပြီးတော့စိတ်ချမ်းသာပြီးတော့ motivation ဖြစ်နေဖို့အတွက်လှုပ်ဆောင်ရမယ့်အချက်၄ချက်ကိုကျွန်တော်ပြောချင်ပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့လူငယ်ဟာတကယ်လိုက်လို့ပါတကယ်လိုက်လို့မယ်ဆိုလို့ရှိရင်တော့ဘဝမှာတကယ်ကိုပျော်ရွှင်စရာကောင်းပါလိမ့်မယ်နံပါတ်1တစ်ချက်အနေနဲ့ကျွန်တော်တို့ကအကောင်းမြင်တဲ့အရာတွေနဲ့ကိုဝန်းရံထားပါအကောင်းမြင်တဲ့စိတ်နဲ့လှုပ်ရှားရှိတာတွေကိုလှုပ်ပါကျွန်တော်တို့လူသားတွေရဲ့သဘာဝသည်အမြဲတမ်းအဆိုးမြင်တာတွေနဲ့ပဲကျွန်တော်တို့နေထိုင်နေတတ်ပါတယ်အဆိုးမြင်တာတွေအဆိုးမြင်တဲ့အကြောင်းအရာတွေကိုအမြဲတမ်းတွေးနေမယ်လှုပ်နေမယ်ပြောနေမယ်ဆိုလို့ရှိရင်တော့ဘဝကြီးကပြောစရာကောင်းမှာမဟုတ်ပါဘူးနံပါတ်2တစ်ချက်ကတော့ဘာလဲဆိုတော့အခုဖြစ်နေတဲ့ပြဿနာတွေအခုလောဆယ်ကြုံတွေ့နေတဲ့အကြောင်းအရာတွေအဲ့အရာတွေကိုတခြားလူတွေကိုလိုက်ပြီးတော့အဖြစ်တင်နေပါနဲ့အခုကိုယ်ကြောင့်ဖြစ်နေတဲ့အရာတွေကိုဖြစ်နေတဲ့အရာတွေကိုတောင်းယူပါအော်ဒီလိုဖြစ်နေတာတွေကငါကြောင့်ပဲငါမပြောမရှင်းဖြစ်နေတာကငါကြောင့်ပဲငါမအောင်မြင်သေးတာကငါကြောင့်ပဲဒါကတောင်းယူမှုဖြစ်ပါတယ်ကိုတောင်းယူတာပါကိုယ့်ရဲ့အထူးတွေကိုယ့်ရဲ့အပြောအဆိုတွေကိုယ့်ရဲ့လှုပ်ဆောင်ချက်တွေကိုတောင်းယူတာဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့ကျွန်တော်တို့နေ့စဉ်နဲ့အမျှပေါင်းသင်းနေတဲ့လူတွေကိုယ်နဲ့ပေါင်းသင်းဆက်ဆံတဲ့လူတွေကိုပြန်ပြီးတော့သုံးသပ်ရပါလိမ့်မယ်ကိုယ်ကိုမပျော်ရွှင်အောင်လုပ်နေတဲ့လူတွေကိုယ်ကိုစိတ်ညစ်အောင်လုပ်နေတဲ့လူတွေကိုယ်ကိုမအောင်မြင်အောင်လုပ်နေတဲ့သူတွေဘယ်သူတွေရှိလဲကိုယ်ကိုဘာတွေပြောနေတယ်အကယ်၍အဲ့လိုလူမျိုးတွေကိုယ်ဘဝမှာများနေတယ်ဆိုလို့ရှိရင်တော့အဲ့ဒီလူတွေကိုထုတ်ပယ်ပစ်တာကောင်းပါတယ်ကိုယ်ကိုစိတ်ချမ်းသာအောင်လုပ်နိုင်တဲ့လူတွေကိုယ်ကိုအောင်မြင်မှုတစ်ခုစီကိုခေါ်သွားနိုင်တဲ့လူတွေနဲ့ပေါင်းသင်းဆက်ဆံပါအဲ့ဒါဆိုလို့ရှိရင်တော့နေ့တိုင်း表现你嘛嘞没？然后首先呢，业绩中而且看到把那时候过两个小吧。 The child would be landing who shall never the child would be good one about the use of the one, Golango Shapa, Golango Shapa Suraga Palesuro, Goma, Bana and Kushide. Any Banango, Goha, Bonza Muso, Yao, Duanide, Ara Solution or Kodi, Nina motivation appeared Chinivale. Bana Mishibu Solution or the Java Kodi, Golango Shauneram, Hopene, the child would be a Nago Shaulanida, Chinibari. Ara Solution of Wadia Persians and Gomam Hobo. 哎，罗苗过两个小年呢，过一班内我多年呢嘞，把老话们来说咯，过一 strategy， 过一 CPZ 么的个 relief 些个，楼上阿话哩咩，桌上阿话哩咩，咱们啦过一一些班内我过啊，多年嘛些话哩，过一 strategy 个不老 relief 老家么嘞，过在的过老钱的压力哩老大，吉他滴啦 ，music 哩哩弹哩啦，得钱拿头拿干啦空啦，哪里哩嘞老别的嘛，咱们啦哩过的年代有些嘛哩咩。 ဒီဗီဒီယိုတွေက နေပြီးတော့လူငယ်တို့အကျိုးဆုံးတွေရတယ်ဆိုလို့ရှိရင် comment မှာထုံးစံတိုင်းပဲ yes လို့ရေးပေးပါဒီဗီဒီယိုကိုဆုံးဖြတ်အောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တော့ကိုညံလဲအောင်ပါ